တ်ထားတယ်ဒီရွှေပန်းပွင့်လေးတွေကရွှေစစ်နဲ့ပြုတ်လုပ်ထားပါတယ်ဈေးနှုန်းလည်းအရန်တင့်ပြီးတော့ဝတ်လိုက်ရင်လည်းပေါ့ပါလုံးလို့ပွဲလည်းတင့်စီမှာတည်ကြပါပဲရှင်ပြီးတော့ရွှေနဲ့လှုပ်ထားတဲ့ဒီလိုလှပတဲ့ရွှေပကြီးကားလေးတွေကိုလည်းရွှေလက်ဆောင်ဖြစ်ပေးနိုင်မှုဂိုးဖောင်တာနေပြီးတော့ရောင်းချပေးနေပါပြီနော်ကျေးဇူးတင်ပါတယ်ဂိုးဖောင်တာပိုင်အောင်သမာတိမောင်နေဒီတပကပူပရာအောင်မြင်ပါစေသူထုတ်လိုက်တဲ့အင်ကြီးပေါ့နော်ဒီပိတ်သက်တွေအားလုံးကြိုက်ပါစေအုတ်ထုတ်တွေလည်းကြိုက်ပါစေလို့ဆက်တောင်းပေးလိုက်ပါတယ်သူကလည်းအရင်စိတ်ထားကောင်းတာဘာလို့လဲဆိုတော့ Nike ခွေ promotion ပွဲတွေဆိုရင်လည်းသူပြင်ဦးလင်မှာမအားမလက်တဲ့ကြားနေပြီးတော့လာပြီးတော့ကူညီပေးတယ်ပေါ့နော်ဒီနေ့ဆိုလည်းတကယ်သူ fan တွေလည်းတော်တော်များတယ်ပေါ့နော်သူစားဟိုအရင်ကိုကအရင်ကိုဝမ်းသာတယ်တချို့တချင်နေဆိုကိုရောင်မရခုအောက်ကပိတ်သက်တွေတော်တော်များများရတယ်တော့စက်သိမ်းတာဖြစ်ဖြစ်ဖြစ်မြတ်ထားပါတယ်ရှင်နခင် documentary ကိုပေါ့နော်ဟိုကယောဖက်ကိုသွားတော့ရိုက်တယ်ပေါ့နော်ကယားပြည်နဲ့ကယောစီမီတောင်ဘက်ကိုသွားတယ်ကိုသွားလိုက်တဲ့ကိုထင်ခဲ့တာပေါ့နော်ကိုထင်ခဲ့တာဒီခီးစင်ကပေါ့ပပလေးလို့ပဲထင်ခဲ့တာအမှန်တော့အရန်ရခီးကျန်းတဲ့နဲ့အများဆုံးရာတီဥတုတန်ရောတော်တော်ကျန်းပါတယ်တကယ်တောင်ထိပ်ပေါ်မှာအေးရလက်စမီလည်းမရှိဘူးကဲပေါ့နော်တော်တော်လေးအရန်အေးတယ်ပေါ့နော်တကယ်နင်းနေဆိုကြပြီးတော့ဒီကမ့်နေမှာရေပေါ့နော်ရေဇက်လက်တီအောင်ကြတယ်ပေါ့နော်မီးလည်းမရှိရေဆိုလည်းရေကုန်ပြီဆိုရင်မအောင်မှထီသွားတော့ခတ်ရတယ်ပေါ့နော်စားဖို့တောက်ဖို့ဆိုရင်တို့အဝါခွက်တွေအဲ့လိုမျိုးတွေတောင်းရပြီးတော့တောင်တက်ရတဲ့အခါမှာနန်းခင်တို့ကလွယ်လွယ်ကူကူနဲ့ပဲဟိုလွယ်ကူတက်ရမယ်လို့ထင်တာအမှန်တော့တောင်တက်ရတဲ့ခီးရလည်းတနေကုန်တောင်တက်ရတယ်တောင်တက်တဲ့ခီးရဘူးလဲဆိုအတက်တယ်မဟုတ်တော့အစင်တောက်လျှောက်အစင်များတယ်ပြီးတော့အစင်တော်မှာတကယ်စင်းတာများလို့ခြေထိတ်တွေတောင်နားရယ်ပေါ့နော်အဲ့ဒါမပြီးသေးဘူးကျိုးရည်နဲ့လည်းစင်းရတယ်ကျိုးနဲ့မရရင်တော့ဒုတ်တီနဲ့စင်းရတယ်ဒုတ်တီနဲ့မရချင်မှခုကိုတရွတ်တိုက်ပြီးတော့စင်းရတယ်ပေါ့နော်တော်တော်လေးကိုခက်ခဲတယ်တော်တော်လေးကိုလည်းပင်ပန်းကြပါတယ်အကုန်လုံးဒါပေမဲ့လေကိုပင်ပန်းမိမဲ့ရာသီဥတုကလည်းပြောမယ်အေးအေးလေးဆိုတော့တက်ရလည်းကောင်းတယ်ပြီးဂူထဲမှာဆိုရေဆိုရောရေစီးတွေလည်းတန်တယ်ပေါ့နော်အဲ့တော့တချို့ဂူတွေဆိုရင်နက္ခေတကယ်လူသူအပေါက်ရောက်လည်းနေနက္ခေတော့မှမလိုက်နိုင်ဘူးပေါ့အဲ့ဒီတော့မလိုက်နိုင်ဒါပေမဲ့တော်တော်လေးကိုတွေ့ကြုံရတယ်အော်ပိတ်သက်တွေအားလုံးလည်းပေါ့နော်ဒီကယောဘက်ကိုပေါ့နော်စီမီတောင်ဘက်ကိုသွားပြီးတော့လိလာကြဖို့တောင်တက်ဖို့တောင်တက်ချင်တဲ့သူတွေအားလုံးအဖက်ကိုသွားပြီးတော့ဟိုလိလာကြဖို့လည်းနက္ခေဖိတ်ခေါ်ပါတယ်ရှင်အော်အဖက်မှာနက္ခေကြည့်ရသွားတယ်သူတို့ကများသွားပြင်းကလေကယောဒေတာအလူတွေကဘယ်လိုလဲသူတို့ရိုးရဝတ်ဆောင်ဝတ်ဆင်ကြတယ်ပြီးသူတို့မှာပေါ့သူတို့ရဲ့လူတွေကတော်တော်လေးကိုနည်းနေပြီပေါ့နော်ပြီးကလေးလေးတွေဆိုရင်ကျောင်းစာတင်နေတယ်လည်းတင်ရတယ်ဒါပေမဲ့သူတို့ဗမာစကားတွေအရင်ကြွကြွဝါးမပြောတတ်ဘူးမတတ်ဘူးနော်ပြီးတော့အဖက်မှာဆိုလဲတကယ်လူသူအပေါရောက်တာနည်းနေတာဒါပေမဲ့လမ်းကတော့အရန်ကောင်းတယ်တကယ်ကတ္တရာလမ်းနေရာစကောင်းတယ်ပေါ့နော်လက်စစ်မီလဲဟိုမရတဲ့နေရာနဲ့ကျွန်တော်တွေ့ရနေတာဆိုလက်စစ်မီမရဘူးပေါ့နော်ဟုတ်ကျာတာတော်တော်များတယ်ဘာလို့လဲဆိုတော့ညဘက်ဆိုဘာမှလုပ်ဖို့မရှိဘူးညဘက်ဆိုဘာမှလုပ်ဖို့မရှိဘူးအဲ့တော့ညနေပိုင်းဆိုရင်သူမိဘုံမှာပေါ့နော်ပုံတော့မိဘုံနားမှာတချင်နေအားလုံးစူးကြရတယ်ပြီးကြရင်နမေဖွက်တိုင်းနေကစားကြရတယ်ပြီးတော့တချို့ဟာဆိုတကယ်တော့နဲ့ထဲမှာနေရတယ်ဘီလက်စစ်မီလည်းမရှိတဲ့ကျွန်တော်ခြုံနေတိုးပြီးတော့ပေါ့ရေးသွားတယ်ပေါ့နော်ဒါကတော့အမတ်တရားပေါ့ပြီးကြရင်စားရီတောက်စားတောက်ရတဲ့ခါမှာနိုင်ငံတော့ခြုံနေနေရာမှာဂျုံလိုစားတဲ့ခါမှာကိုတမင်းစားနေနေမွေးထွက်လာတယ်အဲ့မွေးထွက်လာတာပြီးတော့အကုန်လုံးလက်ဖြတ်ပြီးတော့တမင်းစားရင်းနဲ့ကောင်လက်ပြီးတော့မွေးရလောရောဆိုဖြတ်ကိုရတယ်မွေးကြောက်ပြီးတော့တမင်းတော်ဆက်မစားနိုင်တော့ဘောနော်အမတ်တရားဆိုချက်ချင်းလဲပြီးတော့မူးလဲသွားတာဘောနော်အလောက်ထိဟိုဒါအမတ်တရားတော်တော်များခဲ့ပါတယ်ရှင့်